အဘိုးဘာရီဒီလောက်တောင်ရှာနေရလဲကျမစီကထွက်နေတဲ့ကာမရဏန်းကအဘိုးရဲ့ဇန်တွေကိုတောင်ဖျက်စားပစ်နိုင်လောက်အောင်ဆွဲဆောင်မှုရှိနေလို့လားဟင်ပကံပြည်ရဲ့တမိုင်းဦးကလာအရီးကြီးတို့တကိုးထွားခဲ့တဲ့အမောင်ခင်မှာပေါ့ငါဟာလူပောင်ကိုစွန့်ခွာပြီးဒီတန့်ကြီးတောင်တောနက်ထဲမှာအတိတ်ထံဝင်ခဲ့တာနှစ်ပေါင်းရာနဲ့ချီခဲ့ပြီငါရဲ့ဇန်အပြင်းရင်တွေဟာအေယာဝတီမြင့်လေလိုပဲအေးမြတည်ငြိမ်နေခဲ့တာလော်ကီအာယိုဆိုတာငါအတွက်တော့အမိုက်တရိုက်ထက်မပိုခဲ့ဘူးအဲ့ဒီနေကပေါ့ဆေးကြီးကြောက်ပြင်ပေါ်မှာနေပင်းနနဆေးလင်တွေကိုကြိတ်နေတော့လေထဲမှာပါလာတဲ့ရနံ့တစ်ခုကငါရဲ့နှာခေါင်းတွေကိုအတင်းတိုးဝက်လာတယ်အဲ့လာကပန်းနံလည်းမဟုတ်ဘူးတစ်ထောင်နံလည်းမဟုတ်ဘူးအဲ့လာကမိမ့်မပြိုတယောက်ရဲ့ခန္ဓာကိုယ်ထဲကနေထွက်လာတဲ့တားဆီးလို့မရတဲ့ကာမရနံ့ဗျငါရဲ့ဇန်တွေဟာအဲ့ဒီရနံ့အောင်မှာရုတ်တရက်ရင်းရိုင်သွားတယ်နှစ်ပေါင်းများစွာထိန်းချုပ်ထားတဲ့စိတ်အာယုန်တွေကဖောက်ပြန်လာပြီးရင်ထဲမှာမိတောင်တစ်ခုပေါက်ကွဲသလိုခံစားလိုက်ရတယ်ငါဟာစီအိုးကိုဖိတ်ချပြီးအဲ့ဒီရင်နံ့နောက်ကိုအယူတယောက်လိုလိုက်မိတော့တာပဲတောအုပ်ရဲ့အနက်ဆုံးနေရာမှာမြူကိုးဒီကြားထဲကနေသူမပေါ်လာတယ်သူမရဲ့အလှကပကံတပီလုံးမှာရှိတဲ့မိန်းမလှတွေထက်တာလွန်လွန်တယ်သူမရဲ့ခန္ဓာကိုယ်အချိုးအစားကငါရဲ့မျက်လုံးတွေကိုကန်းသွားစီလောက်အောင်မိမိုက်လွန်နေတယ်အဘိုးဘာရီဒီလောက်တောင်ရှာနေရလဲကျမစီကထွက်နေတဲ့ကာမရဏန်းကအဘိုးရဲ့ဇန်တွေကိုတောင်ဖျက်စားပစ်နိုင်လောက်အောင်ဆွဲဆောင်မှုရှိနေလို့လားဟင်ငါရဲ့အသိစိတ်တွေလွတ်ထွက်သွားပြီသူမရဲ့ခြေရင်းမှာငါဒူးထောက်ကြမိသွားတယ်အဲ့ဒီအချိန်မှာငါမသိခဲ့တာကအဲ့ဒီရနံ့ကငါအရင်ကတက်ခဲ့မိတဲ့မိန်းမပြိုရဲ့ကျိန်စာတင့်သွေးညီနံ့ထင်နေတယ်ဆိုတာပါပဲသူမရဲ့ငန့်ကငါရဲ့ဦးနှောက်ထဲအထိစိတ်ဝင်သွားခဲ့ပြီငါရဲ့ဇန်ပစ္စည်းတွေကွဲကုန်ပြီဗျာသူမရဲ့ခန္ဓာကိုယ်အချိုးအစားကငါရဲ့လက်တွေကိုတုံရင်စေခဲ့တယ်ငါဟာဇန်ရတဲ့ဇိုကြီးဆိုတာကိုတောင်မေ့သွားပြီးသူမရဲ့ဖြားယောင်းမှုအောက်မှာဒူးထောက်အရှုံးပေးလိုက်ရတော့တာပဲအဲ့ဒီညကငါတို့နှစ်ယောက်အေယာဝတီမြစ်ကမ်းနဖူးကကြောက်ပြန်ပုံမှာအတူနေမိခဲ့ကြတယ်သူမရဲ့အသားဆိုင်တွေကငါ့ကိုအေးဆက်ဆက်နဲ့ဆွဲဆောင်နေခဲ့တာဒါပေမဲ့ငါမသိခဲ့တာကငါသူမကိုပွေ့ဖက်လိုက်တိုင်းငါခန္ဓာကိုယ်တွေကအသက်သွေးကြောတွေတချောင်းချင်းစီပျောက်တောက်နေခဲ့တယ်ဆိုတာပါပဲရုတ်တရက်ငါရင်ဘတ်ထဲမှာပေါက်ကွဲသွားတယ်လို့ခံစားလိုက်ရတယ်ငါရဲ့ဇန်ပြန်နိုင်တဲ့အစွမ်းတွေစေပညာတွေအားလုံးတဆက်စီပျက်စီးသွားပြီငါရဲ့ခန္ဓာကိုယ်ကလည်းတဖြည်းဖြည်းနဲ့လေးလံလာပြီးမြေကြီးတွေကိုကျွံဝင်သွားမတတ်ပဲအဲ့ဒီအချိန်မှာပဲငါပွေ့ဖတ်ထားတဲ့သူမရဲ့ရုပ်သွင်းကစတင်ပြောင်းလဲလာတော့တာပဲဗျာအဖိုးအခုထိမသိသေးဘူးလားကျမကအဖိုးရဲ့ဆေးပေါ်ကိုတတ်ခဲ့တဲ့အဲ့ဒီမိမပြိုရဲ့ဝိညာဉ်လေးအဖိုးရနေတဲ့ဒီအနံ့ကကျမရဲ့သွေးအနံ့တွေပါအဖိုးရဲ့ငါဟာအလင်ကန်လိုက်ရပြီငါရဲ့ကိလေသာစိတ်ကငါ့ကိုအသေးတွေးနဲ့ဆွဲချလိုက်တာပဲငါရဲ့ဇန်တွေအားလုံးလျှော့ချသွားတဲ့အပြင်ငါရဲ့ခန္ဓာကိုယ်ကလည်းတဖြည်းဖြည်းနဲ့အသွေးအသားတွေပျောက်ကွယ်ပြီးကြောက်တုံးကြီးတစ်ခုလိုဖြစ်လာတော့တယ်ငါရဲ့အသွေးသားတွေဟာအေးစက်မာကြောလာပြီးကြောက်တုံးတွေဖြစ်ပြောင်းလဲသွားခဲ့ပြီငါရဲ့မျက်ရည်တွေဟာလည်းကြောက်သားမို့ကစိမ့်ထွက်နေတဲ့ရေစက်တွေလိုပဲငါရဲ့ဇန်တွေငါရဲ့ဂုံတရက်တွေအားလုံးသူမရဲ့ခြေပွားအောက်မှာအမုံထိသွားခဲ့ပြီဗျာဒါပေမဲ့ဒါကညီကုန်းမဟုတ်သေးဘူးဒါဟာကျင်းစာတစ်ခုရဲ့အစပဲငါတတ်ခဲ့မိတယ်အဲ့ဒီမိမပြိုရဲ့ဝိညာဉ်နာငါကိုကြောက်ရွံ့ထီအောင်လှုပ်ယုံနဲ့မကျေနပ်သေးဘူးသူမကငါစီကနေယာယူလိုက်တဲ့ဇန်အစွမ်းတွေကိုတုံးပြီးသူမကိုနန်းတွင်းကနေနှင်ထုတ်ခဲ့တယ်
သူမကိုတေတွင်းနဲ့ပို့ခဲ့တဲ့သူတွေကိုလက်စားချေဖို့ပကံနန်းတော်စီကိုဥတီသွားတော့တာပဲ အဘိုးရဲ့ဇန်တွေကတကယ်ကိုအတုံးတဲ့တာပဲအခုဆိုရင်ကျမကပကံနန်းတော်တွေကိုဘယ်သူမှမမြင်အောင်ဝင်လို့ရနေပြီလေဟာဟာဟာအနတ်အဘိုးကြိုက်တဲ့အဲ့ဒီအနတ်ကိုမင်းကြီးရဲ့ကိုလုတ်တော်တို့စီမှာလဲကျမတွားထားပေးခဲ့မယ်သူတို့အားလုံးလဲအဘိုးလိုပဲကိလေသာစိတ်နဲ့အသေးဆုံးနဲ့တေကြစေရမယ် နန်းတော်ထဲမှာထူဆန်းတဲ့အနံ့တွေစတင်ပြန့်နှံ့လာတယ်မင်းကြီးမင်းသားတွေဟာအိမ်မက်ဆိုးတွေမက်လာပြီးတယောက်ပြီးတယောက်ယူထွက်ကုန်ရတာပေါ့ငါဟာကြောက်ရွံ့ချင်နေပေမဲ့ငါရဲ့ဝိညာဉ်ကတော့ဒါတွေကိုအားလုံးမြင်နေရတယ်ဗျာငါဖော်ခဲ့တဲ့ဆေးတွေကလူတွေကိုကယ်ဖို့မဟုတ်ဘဲငါရဲ့အမားကြောင့်လူတွေကိုတတ်တဲ့လက်နက်တွေချစ်ကုန်ပြီအဆိုးဆုံးကတော့အဲ့ဒီမိန်းမပြိုရဲ့ဝိညာဉ်ကငါရဲ့မော်တော့ကောက်ကိုပါယူသွားခဲ့တာပဲသူမဟာအဲ့ဒီတုတ်ကောက်နဲ့ပကံပီရဲ့ကံကြမ္မာကိုပြောင်းလဲပြစ်တော့မှာငါဘဝကတော့တန်ကြီးတောင်ပေါ်မှာကြောက်ရွံ့အဖြစ်နဲ့ထာဝရနောင်တတွေနဲ့ကြံရစ်ခဲ့ရတော့မှာပေါ့ကန့်စီတောင်ပေါ်မှာတော့မိုးတွေကကစိမ့်စိတ်ရွာနေသေးပါကြောက်ရွံ့ဖြစ်သွားတဲ့ဇော်ကြီးအိုကြီးကမျက်နှာပေါ်မှာမိုးတွေကမျက်ရည်လိုပဲစီးကျနေပါတယ်သူဟာနှစ်ပေါင်းများစွာကြင့်ကြံခဲ့တဲ့တကိုးတွေဇန်အပီညင်တွေကိုကိလေသာရနံ့တကူနောက်မှာအဆုံးရှုံးခံလိုက်ရတာကိုအခုမှပဲနက်နက်ရှင်းရှင်းနောင်တရနေတော့တယ်ငါရဲ့မှားယွင်းတဲ့စိတ်အာယုံတွေကြောင့်အဖြစ်မဲ့တဲ့သူတွေအများကြီးဒုက္ခရောက်ကုန်ပြီငါဘာလို့ဒီလောက်တောင်မိုင်မဲခဲ့တာလဲငါရဲ့ဇန်တွေတဲ့သူမရဲ့ရနံ့ကပိုပြီးပြင်းထန်နေခဲ့တာလားပကံနန်းတော်ထဲမှာတော့အခြေအနေတွေကတော်တော်လေးဆိုးရွားနေပါပြီဇော်ကြီးအီစီကနေရယူထားတဲ့ဇန်အစွမ်းတွေနဲ့လက်စားချေနေတဲ့မိမဖြိုရဲ့ဝိညာဉ်ဟာနန်းဆောင်တစ်ခုပြီးတစ်ခုကိုကူးဆက်ပြန့်နှံ့နေပါတယ်မင်းကြီးမင်းသားတွေဟာအိမ်မက်ဆိုးတွေကြားမှာရုန်းကန်နေကြပြီးနန်းတော်တစ်ခုလုံးဟာလည်းထူးဆန်းတဲ့သွေးညော်နတ်အနေနဲ့ဖုံးလွှမ်းနေတော့တယ် အဘိုးကြည်နေလားအဘိုးရဲ့အမားတွေကပကံတပီလုံးကိုမီးလောင်တိုင်းသွင်းနေပြီလေ အခုတော့အားလုံးကကျမရဲ့ခြေပွားအောက်မှာအသက်ပြောက်ကြစေရမယ် ရုတ်တရက်ဇော်ကြီးရဲ့ကြောက်ရွံ့ကနေပြင်းထန်တဲ့အလင်းတန်းတစ်ခုထပ်ပေါ်လာပါတယ်သူဟာသူ့ရဲ့ကြံရှိနေတဲ့ဝိညာဉ်ဓာတ်ကိုသုံးပြီးသူမကိုကျွတ်လွတ်အောင်နောက်ဆုံးအချိန်ကြိုးစားလိုက်တာပါအဲ့ဒီအချိန်မှာပဲနန်းကျော်ထဲမှာလှည့်လည်နေတဲ့မိမပြူရဲ့ရုပ်သွင်းကလည်းတဖြည်းဖြည်းနဲ့ကြေမွတ်ပျက်စီးလာတော့တယ်တော်ပါတော့ငါရဲ့အသက်နဲ့ငါရဲ့ဝိညာဉ်ကိုယူလိုက်ပါဒါပေမဲ့အပြစ်မဲ့တဲ့သူတွေကိုတော့လျှော့ပေးလိုက်ပါတော့ငါတောင်းပန်ပါတယ် အဘိုးရဲ့မျက်ရည်တွေကအေးဆက်လွန်းနေအခုတော့ကျမရဲ့ဒေါသတွေအကြီးပြောကုန်ပြီကျမသွားတော့မယ် နေမင်းကြီးထော့ပေါ်လာတဲ့အချိန်မှာတော့ကျင်းစာအားလုံးပျောက်ကွယ်သွားပါပြီတန်းစီတောင်ပေါ်ကကြောက်ရွံ့ကြီးဟာလည်းအမုံဖြစ်ပြီးလေထဲမှာပြက်လင်သွားတော့တယ်ပကံပီကြီးဟာလည်းအရင်လိုပဲပြက်လဲတီးချမ်းသွားခဲ့ပြီမြဲဒီဇလန်ကတော့တမိုင်းရဲ့ကနေရာမှာသင်ငန်းစာတစ်ခုအဖြစ်ကြန့်ရှိနေခဲ့တော့တယ်